အခုဒီကျွန်တော်တို့ကဘာမှအမားမရှိသေးဘူးမင်းအဲ့စာကတ်ထားတာစက်တော်ရေးလမ်းကြောင်းမှာစက်တော်ရေးလမ်းကြောင်းဥပဒေရမင်းအဲ့လိုစာကတ်လို့ရတက်နေရခိုင်းတာလေတက်နေရခိုင်းတယ်လို့ကျွန်တော်မလုပ်အောင်လားတက်နေရခိုင်းတာကိုကျွန်တော်မလုပ်အောင်လားပြောတက်နေရခိုင်းတယ်ရှင်းမယ်နားမယ်လေမင်းပါအောင်လေဟဲ့မင်းပါအောင်လေကျွန်တော်တာဝန်ရပြောနေတာမင်းကတာဝန်ကျငါတာဝန်ရှိတယ်ဟုတ်တယ်ဘုံတာဝန်တနေ့လုံးကအောက်ချုပ်နေတာအေးအဲ့ဒါကျွန်တော်ကလည်းဘုံတို့နဲ့ကျွန်တော်ဘုံလည်းဟိုကဘုံလည်းပညာတယ်ပဲကျွန်တော်လည်းပညာတယ်ပဲမင်းဘယ်တက်ကတက်တယ်ငါကြည့်မင်းနောက်ထပ်တက်လားအဲ့ဒါမပြောနဲ့ဘိုင်းစာချင်းတော့ထွက်လာအဲ့ဒါကိုမပြောနဲ့ဘုံအခုဘုံတာဝန်လေဘုံမှာမလိုက်စီမှာတာဝန်ရှိတယ်ကျွန်တော်လည်းဒီမှာကျွန်တော်တာဝန်ရှိတယ်အေးဘာဖြစ်ကျွန်တော်တာဝန်ရှိလို့ကျွန်တော်ပြောတာမင်းတာဝန်ကဒီကိတ်ပဲရှိတယ်မဟုတ်လေအဲ့ဒါဘုံမေးတာတမျိုးလုံးတာဝန်ရှိတယ်မင်းတို့တာဝန်ရှိတက်တယ်ကိုဒီကစောက်ယူတာအေးတက်တယ်မှုတာဝန်ပေးတာလေတက်တယ်မှုတာဝန်ပေးတာလေတက်တယ်ကိုပေးပါတာဝန်ပေးတယ်တက်တယ်မှုကကျွန်တော်တာဝန်ပေးတယ်ပြစားပြချင်းတယ်ပြတက်တယ်မှုကိုမေးတက်တယ်မှုကိုမေးမေးစရာမလိုငါအခုတက်တယ်မှုအခုကကျွန်တော်အခုတက်တယ်မှုဖုံးဆက်မှာဆက်ဘုံမှုဝင်နေအောင်ကျွန်တော်ခုဆက်မှာပြောမယ်မင်းပြောမယ်ငါလည်းပြောမယ်ကျွန်တော်လည်းပြောမယ်ဟုတ်ပြီနော်ကျွန်တော်ကဘာမှပြောတာရိုင်းတိုင်းမှုပြောတာမရှိဘူးလာလာရှိတယ်တစ်ခွက်လုံးရှိတယ်မင်းပြည်သူစစ်ကတို့လုပ်တယ်ဟဲ့စစ်သားစစ်တွေဘာလုပ်နေလဲပြောရဲစစ်တွေဘာလုပ်နေလဲတဲ့မဆက်ဆက်တယ်အခုမင်းလည်းငါတွေ့ချင်တာကြာပြီဟဲ့စီကျူဟုတ်ပါဘူးတိုက်စာရင်ထွက်တယ်ကောတွေ့ကြသေးတော့ပေါ့မင်းဆိုင်တော့မကက်ရဟဲ့ငါတော့ဘယ်ကောမကက်ရတော့ဒီလိုခွဲချပြန်မနားလားစောက်ရှုအင်စားဘစ်ကွာနော်အင်စားဘစ်ကွာဒီတော့ကကြည့်နေတာစောက်ပါလာဝါတယ်အေးလိုးတယ်ကျွန်တော်တို့ကအကုန်လုံးကိုပြောတာဆက်တော့ရကိုခွဲကြပြန်မင်းဆက်ခံမဲလာပြီဆက်ဖြည်းဖြည်းပြောင်းချောနေဘေး low flight စားချင်ဘုံစကားပြောတာအရန်ဟိုကလွန်နေပြီနော်ကျွန်တော်ကဘာမှမဖြစ်ဘူးလွန်တော့လေးဖြစ်လားဆက်တော့ခုပဲဆက်ဘူးဘုံလုံးကကိုင်ဘုံလုံးကကိုင်ဆက်မင်းဆက်ငါပြောမှာပြီအေးဒိုးတွေ့ကြသေးတယ်မင်းပါကောင်းလားကောင်းလားပြကြသေးတယ်ဟုတ်လားဂိမ်းမှာလာပြီးစောက်ပါလာပါပြီးငါပြလာပြီးတော့မင်းဖာလဲပုံမှုဆိုပါတယ်လာလို့ဘုံမှုကကျွန်တော်မပြောဘူးတွေ့အခုတက်တယ်ဘုံမှုတက်နေဘုံမကိုင်သေးဘူးဘုံမှုအဘဒီမှာကျွန်တော်ဟိုတုံးကိတ်မှာပါတုံးကိတ်မှာကျွန်တော်တို့ကဟိုနေ့အဘဟိုလုံလုံလေးစကူးမှာဝီတုံလုံးဝင်ကကျွန်တော်တို့မှန်ချပါဆိုတဲ့စာတွေကတ်ခိုင်းနိုင်လေပါကားတွေကိုလေအဲ့မှာကျွန်တော်တို့ကမှန်မချတဲ့ကားတိုင်းကိုမှန်ချခိုင်းတာပါချခိုင်းတော့အဲ့မဲ့အခု80နဲ့ကားသီးလာတယ်လာတော့ကျွန်တော်တို့ကဘယ်မှမသိဘူးမှန်မချတဲ့အတွက်မှန်ချပါလို့ကျွန်တော်လမ်းပြောတယ်လမ်းပြောချိန်မှာအဲ့ကားကလာတယ်ကျွန်တော်တို့ကလာထိုးလာပြီသူကမလိုင်းစီမံကဘုံမှုဝေပြိုးတယ်ဝင်မှုဝေပြိုးဆိုကျွန်တော်တို့တရက်နဲ့လည်းချိန်တယ်မင်းဘာတာဝင်လဲတဲ့မင်းဘာတာဝင်ချင်ငါမလိုင်းစီမံရတယ်လက်ပြဘုံကြီးလည်းထုတ်ပြီးတော့ကျွန်တော်တို့ကိုခွဲပလိုက်မယ်လို့ပြောတယ်ဘုံမှုမင်းကျွန်တော်တို့ကဒီမှာကျွန်တော်တို့တက်နေမှုကတာဝန်ပေးထားဆိုတော့မင်းတက်နေမှုကတာဝန်ပေးထားတယ်မင်းကျင်းနှန်းရှိလာတယ်တာဝန်ရှိလာတယ်ကျွန်တော်မိတ်လာတစ်မျိုးလုံးမှာမင်းတာဝန်ယူထားတာဒီတာဝန်ပဲရှိတာမင်း flight စာချင်းတွေထွက်တယ်ပြောပြီးငါပြောမယ်မင်းပြောပြီးငါပြောဟုတ်တယ်ဘုံကနာလေဘုံပြောတဲ့စကားတွေပဲပြောကျွန်တော်ပြောရတယ်တနေ့ရတယ်မပြောဘူးကျွန်တော်တို့ကတနေ့နဲ့လည်းချိန်တယ်လက်ပြဘုံနဲ့လည်းခွဲ